Hello အားလုံးပဲမင်္ဂလာပါ MITDC ကိုမြန်နှန်းကြနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုမော်ဖြစ်ပါတယ်ညီမဒီနေ့ပြပြပေးတော့မှာတော့ Office This ဒီဇယ်အကြောင်းလေးပြပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးဒီကောင်လေးကိုဒီမျိုးဆက်လက်မှတ်လိုက်ပါမယ်ဆက်လက်မှတ်လိုက်တဲ့အခါကျရင်ရှင်တော့ဆက်လက်မှတ်လိုက်တဲ့အခါကျရင်ဒီနေရာလေးမှာဒီမျိုးဘာသာလေးတစ်ခုကြာလာပါတယ်ကြာလာတဲ့အခါကျရင်ဒီမှာဆိုရင်ဘိုးပုံစံမျိုးရေးမလား Control B ဆိုပြီးတော့ဒီမှာအတလေးပုံစံမျိုးအဆောင်တစ်ဆောင်လေးရေးချင်လား Control I ဆိုပြီးနှိပ်ပြီးလို့ရပါတယ်အန်တာလိုက်တားခြင်းလေးဆိုလို့ရှိရင်တော့ဒီနေရာလေးကနေပြီးတော့နှိပ်ပြီးလို့ရတယ်လို့ keyboard ပွားဆိုလို့ရှိရင်တော့ Control U နဲ့လည်းနှိပ်ပြီးလို့ရပါတယ်ဒါကြတော့ဒီစာလုံးကလာလေးကိုကာလာပြောင်းတာပါဒါကြောင့်ကာလာပြောင်းတာပေါ့နော်ဒီ box လေးကိုဒီကာလာပြောင်းတာတွေကိုလုံးလို့မရအောင်ဘယ်လိုလုပ်တာလဲဆိုလို့ရှိရင်တော့ဒီမှာလောက်တဲ့နေရာ3နေရာရှိပါတယ်ပထမဆုံးတစ်နေရာကိုလိုက်ပြပေးပါမယ် page ကနေပြီးတော့ set the format ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှိရင်တော့ဒီနေရာလေးမှာ general ကိုဝင်လိုက်မယ် general ထဲမှာ show mini toolbar ကိုမှန်ချဖြုတ်လိုက်ပါဖြုတ်ပြီးတော့ရှိရင်တော့အမှန်ချဖြုတ်ပြီးတော့ရှိရင်တော့ okay ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်ဒီကောင်ပြန်ပြီး select မှတ်လိုက်မယ်မှတ်လိုက်ပြီဆိုလို့ရှိရင်တော့ခုနလိုမျိုးဒီမျိုး box လေးမကြလာပါဘူးเนาะဘာလို့လဲဆိုတော့ဒီနေရာလေးမှာ page set the format general show mini bar လေးကိုအမှန်ချစ်ကိုဖြုတ်ထားတဲ့အတွက်ပါအမှန်ချစ်ကိုပြန်ပြီးတော့ထည့်ကြည့်လိုက်ပါမယ်ထည့်ပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်ဒီကောင်ကိုပြန်ပြီး select မှတ်ကြည့်လိုက်မယ်မှတ်ကြည့်လိုက်ရင်ဒီမှာ bar လေးပေါ်လာပြီးဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကကြတော့ဒီမှာနောက်တစ်ခု page set the format ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင် general live preview ကိုဒီကောင်လေးကိုအမှန်ချစ်ကိုဖြုတ်ထားပေးလိုက်မယ်အကုန်လုံးအမှန်ချစ်ဖြုတ်ထားပေးလိုက်ပြီးတော့ရှင် okay ကိုနှိပ်ပြီးတော့ရှင်ဒီကောင်ကိုပြန်ပြီး select မှတ်ကြည့်လိုက်ပါမယ် select တော့မှတ်လို့ရတယ်ဒါပေမဲ့ဒီကောင်ကကြတော့ဒီညာလေးမှာ box လေးခုနလိုမျိုးမကြလာပါဘူးဒီကနေပြီးတော့လေဒီအောင်နှိပ်လိုက်ပြီဆိုတာနဲ့ဒီမှာ control B ဆိုပြီးတော့တခါလေးပေါ်လာပါရဲ့เนาะဒီညာကနေပဲဒီမျိုးလုံးကြည့်လိုက်ပါမယ်တခါလေးဒီမှာလုံးစရာမလိုပဲဒီမှာ box ပေါ်လာအောင်လုပ်ချင်တယ်ဆိုလို့ရှိရင်တော့ဒီမှာ page ကနေပြီးတော့ set the format ကိုနှိပ်ပါနှိပ်ပြီးတော့ရှင် general ကနေပြီးတော့ဒီမှာ show mini toolbar လေးတွေကိုအမှန်ချစ်တွေကိုလိုက်ထည့်ပေးလိုက်ပါပြီးတော့ရှင်တော့ okay ကိုနှိပ်ပြီးတော့ရှင်နောက်တစ်ခါဒီမှာထပ်လုပ်ကြည့်မယ်နော်လုပ်ကြည့်ပြီးတော့ဒီမှာပုံစံလေးပေါ်လာပြီဖြစ်ပါတယ် box လေးပြလာပြီဆိုလို့ရှိရင်ဒီနေရာလေးကနေပြီးတော့ပြောင်းပေးလို့ရပါတယ်ဒါကကြတော့ဒီနေရာတစ်နေရာပေါ့နောက်ထပ်တစ်နေရာလိုက်ပြပေးပါမယ်နောက်ထပ်တစ်နေရာကြတော့ file ကနေပြီးတော့ option ကနေပြီးတော့ general ထဲမှာလည်းဒီမျိုးလုပ်ပြီးလို့ရပါတယ်เนาะဒီမှာ show mini toolbar ဒီကောင်လေးကိုဒီနားလေးကနေပြီးတော့အမှန်ချစ်ဖြုတ်ပြီးတော့ဒီကောင်လေးကို okay ကိုနှိပ်ပေးလိုက်မယ်နှိပ်ပြီးတော့ဒီကောင်ကို select မှတ်ကြည့်လိုက်ပါbox လေးကမကြလာပါဘူးเนาะဒါဆိုရင်ဒီ page ကလောက်တာနဲ့ file နဲ့ option နဲ့လောက်တာနဲ့အတူတူပါပဲနောက်တစ်ခုအနေနဲ့ကကြတော့ဒီနေရာလေးမှာ insert sorry file နေပြီးတော့ဒီမှာ option နဲ့ဝင်လိုက်မယ်အမှန်ချစ်တွေကိုလိုက်ထည့်ပေးလိုက်ပါမယ်ထည့်ပြီးတော့ရှင်တော့ screen text style လေးကိုဒီမှာ show ပြထားပြီးလိုက်ပါမယ်ဒီကောင်ကကြတော့ဒီ screen မှာပေါ်နေတဲ့အရာလေးတွေကိုလိုက်ပြပေးတော့ဖြစ်ပါတယ်တကယ်လို့ဒီဟာကို no don't screen ဆိုပြီးတော့ don't show screen text ကိုနှိပ်လိုက်လို့ရှိရင်တော့ဒီနေရာလေးမှာ screen မှာမိမိခုနယူထားတဲ့စာရေးထားတဲ့ဟာတွေကအကုန်လုံးပြတ်သွားမှာပဲဖြစ်ပါတယ်ဒါကကြတော့ဒီကောင်ကလည်းဒီလိုမျိုးထည့်တဲ့အခါမှာအရေးပါတာတစ်ခုပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကကြတော့ဒီနေရာလေးမှာ office thing ဆိုပြီးတော့ဒီ color လေးပါပါတယ်ဒီ color လေးကိုဒီနားလေးမှာလိုက်ပြောင်းပါမယ်ပြောင်းပြီးရှင်ဒီမှာ white နေရာဒီက white ကိုရေးထားတဲ့အတွက်ဒီမှာ okay နှိပ်လိုက်ပြီဆိုတာနဲ့ဒီ color လေးကကြတော့အဖြူရောင်လေးပဲဖြစ်နေရပဲဖြစ်ပါတယ်နောက်ထပ်အဖြူရောင်မပြောင်းမနဲ့နောက်ထပ်တစ်ရောင်ပြောင်းချင်တယ်ဆိုလို့ရှိရင်တော့ဒီမှာ file ကနေပြီးတော့ option ထဲမှာ general ရေးလိုက်ပါရေးပြီးတော့လို့ရှိရင် white နေရာမှာlight and gray ကိုရေးပြလိုက်ပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါခုနကအဖြူရောင်ထက်နည်းနည်းလေးပို့ပြီးတော့မိခိုးရောင်လေးနဲ့ဘက်ကိုရောက်သွားပါတယ်နောက်ထပ်တစ်ခုကဒီ color လေးသွင်းကြည့်ပါမယ် file ကနေပြီးတော့ option ညလေးမှာ office things ထဲမှာဒီမှာ dark gray ကိုရေးပြလိုက်ပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်ဒီမှာ color ကမိခိုးရောင်ကအရန်ပြင်းဖြစ်သွားပါတယ်နည်းနည်းလေး
ခုရောနဲ့လေးဖြစ်သွားပါရဲ့နော်နောက်ထပ်တစ်နေရာကြတော့ဒီနေရာလေးမှာ quick access toolbar လို့ရှိပါတယ် quick access toolbar နေရာမှာဒီမှာ more common နှိပ်ပြလိုက်ပါနှိပ်ပြီးတော့ရှိရင်တော့ဒီမှာ word option ခုနလိုမျိုး file ရဲ့ option ကနေပြီးတော့ word option ဘောက်ကို follow ရတယ်လို့ဒီမှာ quick access toolbar ကလည်းဒီမှာ follow လိုက်ပေါ်ပြီးလို့ရပါတယ်ဒီနေရာလေးမှာ color ကကြတော့အဖြူရောင်လေးကိုရွေးပြလိုက်မယ်ပြီးတော့ရှိရင်တော့ okay ကိုနှိပ်ပြလိုက်ပါဒီမှာအဖြူရောင်လေးပြောင်းသွားပါရဲ့နော်နောက်ထပ်တစ်ခုအနေနဲ့ကကြတော့ဒီနေရာလေးမှာ home tab bar လေးမှာကြတော့page ကနေပြီးတော့ set default ဆိုပြီးတော့ဒီမှာ general ဆိုတဲ့တနေရာဒါကကြောက်တနေရာနောက်ထပ်တနေရာလိုက်ပြပြပါမယ် file ကနေပြီးတော့ option ဆိုပြီးတော့ general ဆိုပြီးတော့ဒီမှာတနေရာအခုဆိုလိုက်ပြပြီးတော့နှစ်နေရာဖြစ်သွားပါပြီနောက်ထပ်တနေရာလိုက်ပြပြပါမယ် quick access toolbar မှာဒီမှာ more common ဆိုပြီးဒီမှာတနေရာဒီမျိုးလုပ်လို့ရတဲ့နေရာကကြတော့3နေရာခွဲထားပါတယ်နောက်ထပ်တစ်ခုအနေနဲ့ကြတော့ဒီမှာ page background လေးကိုဒီမှာပြောင်းပြီးတော့မှာပဲဖြစ်ပါတယ် page background ပြောင်းမယ်ဆိုလို့ရှိရင်တော့ design နဲ့ဝင်လိုက်ပါဝင်ပြီးတော့ရှင်ဒီနေရာလေးမှာပုံစံလေးကြာလာပြီဆိုလို့ရှိရင်တော့ဒီ page color ကိုပြောင်းမယ်ဆိုလို့ရှိရင်ဒီ page color ကနေပြီးတော့ color box လေးမှာ color ကိုကြည့်လိုက်ပါမယ်မိမိလိုချင်တဲ့ color ကိုပြောင်းပြလို့ရပါတယ် color လေးကိုပြောင်းလိုက်မယ်ဒီ color မလို့ချင်ဘူးပေါ့နော် more color ဆိုပြီးတော့နောက်ထပ် color ဒီနားလေးပြီးတော့လည်းပြောင်းပြလို့ရပါတယ် okay ဒီမှာ color ပြောင်းသွားပြီဖြစ်ပါတယ်နောက်ထပ်တစ်နေရာကျတော့ fade effect ဆိုပြီးတော့လည်း color ပြောင်းလို့ရပါတယ်ဘယ်လို color ပုံစံမျိုးထည့်ချင်လဲဒီမှာ horizontal ရေပြင်ကြီးအတိုင်းပဲထည့်ချင်လား vertical downlight ထည့်ချင်လားကြိုက်တဲ့ပုံစံမျိုးထည့်ပေးလို့ရပါတယ်နော် front center အလဲတက်ကနေပြီးတော့ဒီမျိုးထည့်ချင်လားအခုကြီးစီလိုက်ထည့်ကြည့်ပါမယ် horizontal ရင်ထည့်ကြည့်လိုက်မယ်ဒီမှာ horizontal နောက်ထပ်တစ်ခုအနေနဲ့ကျတော့ vertical ထည့်ကြည့်ပါမယ် more fade effect ဆိုပြီးတော့ဒီနေရာလေးမှာ vertical ထည့်ကြည့်လိုက်မယ် okay ဒီမှာ vertical downlight လေးဖြစ်သွားပါတယ်နောက်ထပ်တစ်နေရာလိုက်ထည့်ပြပါမယ်နော် fade effect ဆိုပြီးတော့ front center ဆိုပြီးတော့ center နေရာမှာထည့်ပေးလိုက်ပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါဒီမှာ center မှာလေး center လေးမှာထည့်ပြီးသွားပြီဖြစ်ပါတယ်ဒီစာလုံး color လေးကိုပြောင်းမယ်ပေါ့နော်ပြောင်းမယ်ဆိုလို့ရှိရင်ဒီနေရာလေးမှာတစ်ခါလေးပေါ်လာတဲ့နေရာမှာအနီရောင်လေးကိုပြောင်းပြလိုက်ပါမယ်ပြောင်းပြီးတော့ရှိရင်တော့ဒီနေရာလေး watermark ဆိုတဲ့နေရာမှာစာထည့်ပါမယ် watermark ပုံစံမျိုးထည့်မယ်ဒီမှာပုံစံလေးပေးထားပါရင်နော်ပေးထားတဲ့ဟာလေးကိုတော့ copy ဆိုပြီးတော့ဒီမှာထည့်လိုက်တယ်ဒါကကြတော့ watermark ထည့်တာရဖြစ်ပါတယ်တကယ်လို့ကိုကမိကိုယ်တိုင်စာရေးပြီးတော့ထည့်ချင်တယ်ဆိုလို့ရှိရင်တော့ watermark ထဲကိုလာပြီးတော့ရှိရင် custom watermark ကိုနှိပ်လိုက်ပါနှိပ်ပြီးတော့ရှိရင်တော့ဒီမှာ text watermark မှာဒီမှာစာရေးပါမယ် text ဆိုတဲ့နေရာလေးမှာစာတစ်ခုရေးလိုက်မယ်ရေးပြီးတော့ရှင်တော့ဒီမှာ font ဆိုတဲ့နေရာမှာမိဘလို့စာလုံးဖောင်းနဲ့ရေးမလဲပေါ့နော်ရေးမဲ့ဖောင်းကိုရွေးလိုက်ပါရွေးပြီးတော့ရှင်တော့ size မှာကြတော့ဘယ် size ကိုလိုချင်လဲ36လောက်ထားလိုက်ပါမယ် color ကိုကြတော့မိတဲ့နဲ့တက် color ကိုပြောင်းပြီးထည့်ပေးလို့ရပါတယ်ဝါရောင်လေးထည့်လိုက်မယ်ပလိုင်းကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုတော့ဒီမှာကိုမိရေးလိုက်တဲ့နာမည်ရဲ့ပြီးလို့ရှိရင် color လေးကဒီမှာ watermark ထဲမှာဝင်သွားပြီဖြစ်ပါတယ်ဒါကြောင့် watermark page background လို့လုပ်တာပဲဖြစ်ပါတယ်ဒါဆိုရင်ဒီပုံလေးကိုဒီစာလုံးလေးကိုပေါ့နော်ကိုကတင်ထားမယ် save လုပ်မယ်ဆိုလို့ရှိရင်တော့ file ကနေပြီးတော့ save ဆိုပြီးနှိပ်ပြလိုက်ပါပြီးတော့ရှင်ဒီနေရာလေးမှာမိညာဘယ်ဖိုင်ထဲမှာsaveထားမလဲပေါ့နော်မိရေးမဲ့ဖိုင်မှာတင်ထားမဲ့ဖိုင်ကိုရွေးလိုက်ပါရွေးပြီးတော့ရှင်ဒီမှာ office things detail ဆိုပြီးတော့ဒီမှာစာကတစ်ခါလေးပေးပြီးသားဖြစ်ပါတယ်ရေးပြီးသားဖြစ်တဲ့အတွက်ဒီကောင်ကို save ကိုနှိပ်ပြလိုက်ပါနှိပ်ပြလိုက်ဆိုလို့ရှိရင်တော့ဒါကြောင့် office things detail အကြောင်းလေးပြပြပေးသွားပါဖြစ်ပါတယ်ဒါဆိုဒီသင်ခန်းစာလေးကိုနားလည်မယ်လို့ထင်ပါတယ်နော်ဒီသင်ခန်းစာလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်သွားပါဦးနော်ကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်